ကျွန်တော်ကတော့အရေးစားဝန်ထမ်းတခုပါ။ကြာဆောင်ရှန်ဒက်ဗလော့မန့်ဟက်ဒ်လောက်ဖြစ်ပြီးအင်္ဂလိပ်ချနိုင်ငံများကြီးအောင်မြင်ချက်ကြောင့်နေပြီလို့ဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တဲ့နေရာတွေထက်ခဲတွေကိုမြင့်ကြည့်တဲ့အခါအခက်အခဲဆိုတာတော့ရှိနေပါပဲ။အဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီးကြိုးရောကရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင်းတင်